ကျမတို့မြန်မာအမျိုးသမီးတွေဟာဆိုဖီရဲ့အသားရည်အတွက်တဘာဝတရားကိုပဲယုံကြည်အားထားခဲ့ကြပါတယ်။အမန်နိုညာလေးအစီကအရေးအကြောင်းတွေနဲ့အိတ်တွေကိုဖယ်ရှားပြီးအသားရည်ဆိုဖီလှပဖို့ပြုလုပ်ပေးပါလိမ့်မယ်။ကျွန်တော်ကိုယ်တိုင်းလည်းချမ်းသာလူတယောက်မဟုတ်ဘူးခင်ဗျာအဓိကတော့ဟိုကျွန်တော်ဖြတ်တန်းခဲ့တာလည်းကျွန်တော်ကိုယ်တိုင်းလည်းအောက်ခြေကတက်လာပါတော့အောက်ခြေကတက်လာလူတယောက်ပြီးတော့ဟိုပေါ့လူလူချင်းဟိုစာနာလို့ပါအဓိကတခြားမဟုတ်လူလူချင်းစာနာလို့ပါဒီလူတယောက်ရဲ့စိတ်ထောက်ခဏလေးခန်းဟိုဝင်ခန်းကိုယ့်ဟာကိုယ်ဝင်ခန်းစားပြီးတော့ကိုယ်ကူညီပေးနိုင်တယ်ထင်တော့ကူညီပေးနိုင်ပေးလိုက်တယ်မကူညီပေးနိုင်တဲ့အရာတော့ကျွန်တော်ဘယ်ရမှမကူညီပေးဘူးဘာကြောင့်လဲဆိုတော့အိုတရဝါတခုကန်တခုပဲလေအကောင်လုံးကတော့သူ့ကန်နဲ့သူ့လာတာကိုမကူညီပေးနိုင်တဲ့ဟာတခုကိုယ့်ရဲ့စိတ်ထဲမှာထည့်လိုက်တာနဲ့ဒါကုသိုလ်နဲ့အကုသိုလ်တွဲပြီးတော့ပါလာတယ်ပေါ့နော်အဲ့လိုဖြစ်မှလည်းကျွန်တော်မလုပ်ချင်းအဲကျွန်တော်လုပ်ပေးနိုင်တဲ့အရာဆိုရင်ကျွန်တော်အကုန်လုပ်ပေးတယ်အခုချိန်မှလည်းဟိုကျွန်တော်ရှာနေရငွေပဲဖြစ်ဖြစ်ကျွန်တော်ရှာနေရအသုံးစရိတ်တွေဘလို့ပုံစံမဖြစ်ပေါ့နော်ပတ်စံအကောင်လုံးကျွန်တော်မိသားစုအတွက်ကျွန်တော်ထောက်ပံ့တယ်ပြီးတော့အဲ့လိုမိဘမဲ့ကလေးတွေအတွက်ပြီးတော့ဒီဘိုးဘရဲ့ဘိုးဘရဲ့အတွက်ပေါ့နော်အဓိကတော့သူတို့အတွက်ပဲကျွန်တော်လုပ်နေကျွန်တော်အတွက်ခုမှမရှိဘူးလုံးနိုင်မယ်ဆိုရင်တော့ကျွန်တော်လုံးချင်တယ်ဗျဒါပေမဲ့အခုချိန်မှာတော့ဟိုပွင့်လင်းပြောရင်ကျွန်တော်အနေနဲ့ကျတော့အကြီးကြီးကျွန်တော်လုံးနိုင်မို့အကြီးချင်းနဲ့ကျွန်တော်စီမှာမရှိတော့အနေများပဲဖြစ်ဖြစ်အကြီးမလုံးတိုင်မလုံးနိုင်တောင်မှတတော်နေရာနဲ့တည်တည်လေးပဲဖြစ်ဖြစ်ပေါ့နော်ပါဝင်ကူညီခွင့်ရမယ်ဆိုတော့ကျွန်တော်ဝမ်းသာတယ်အခုလိုပေါ့ဟိုမိဘမဲ့ကလေးပဲဖြစ်ဖြစ်ဒီဘူပါတွေပဲဖြစ်ပေါ့နော်လှုပ်ပေးရဆိုတာကျွန်တော်တို့ဗုဒ္ဓဘာသာအနေနဲ့လည်းမုံမြတ်တဲ့အလုပ်တစ်ခုပြင်လဲဆန္ဒပြောလို့ကျွန်တော်ကြဘုံတော့ကြီးဂျားထဲမှာနည်းနည်းလေးအခုချိန်မှာဆိုရင်ဟိုသူတို့နဲ့ပဲတစ်ချိန်လုံးအဲ့လိုမျိုးကျွန်တော်အချိန်လေးကုံရလဲသူဖုန်းကြီးចောင်းมาတော့သူတို့ပြောစကားနားထောင်တော့ဒါပြင်းနဲ့ဟိုအဲသူတို့စကားပဲအုံနောက်ထပ်မှာနည်းနည်းလေးရောက်လာချိန်ကြတော့ဘယ်လိုပြောပြမလဲအဲတင်ရင်ကိုနောက်ပါမယ့်အရာလေးငငယ်လေးနဲ့ကျွန်တော်အဲ့ဒါလေးပဲစဉ်းစားရင်လုံးပြင်းတယ်ဘယ်ချိန်တင်မလဲမသိဘူးပြီးတော့ကျွန်တော်တငယ်ချင်းတွေလဲဟိုတငယ်ချင်းကြီးရှိပါတယ်ကျွန်တော်အရွယ်ပါပဲမကြသေးခင်မှာနှစ်ယောက်ဆုံးသွားတယ်အဲ့နေရတငယ်ချင်းနေမယ်အဲ့လိုကြတော့လဲစဉ်းစားမယ်ဗောနောကျွန်တော်တို့လည်းဘယ်ချိန်မှာဘယ်လိုပုံစံမျိုးနဲ့ထွက်ခွာရမှန်းမသိဘူးဒါပေမဲ့ကျွန်တော်ထွက်ခွာတဲ့အချိန်မှာကျွန်တော်တို့အတွက်ကုသိုလ်လေးပဲကျွန်တော်ယူသွားခြင်းနဲ့အဲ့တော့ဟိုနားလည်နေတဲ့အချိန်မှာဗောနောအရင်တော့နားမလည်တဲ့အချိန်မှာတော့ထားလိုက်ပါနားလည်နေတဲ့အချိန်မှာကျွန်တော်နိုင်တဲ့လောက်လေးရှားတဲ့လောက်လေးဗောနောအချိန်အကုန်လုံးလည်းမဟုတ်ပါဘူးဒါလည်းဟိုအနှဲငယ်ပဲဖြစ်ဖြစ်ဗောဟိုစဉ်းစားတက်တက်လေးနဲ့ကျွန်တော်ကုသိုလ်လေးလုပ်ဖြစ်တယ်ဒါပါပဲအဓိကတော့တေးပါတာဒါပဲပါမှာခုနမဟုတ်ဘုံတော်ကြီးတွေနဲ့ဆိုတော့ဒီလိုကျွန်တော်တို့ရှူတင်ပြီးွားတယ်ရှူတင်ပြီးွားရင်တခါကျကျွန်တော်အိမ်မှာအနားယူတယ်တခါကျလည်းအိမ်မှာအနားယူတော့အချိန်ဒီလိုပေါ့ဒါပေမဲ့အချိန်အားတဲ့အချိန်မှဖြစ်ဖြစ်ဟိုပါဆိုရင်ဘုံကြီးเจ้าမှာကျွန်တော်တရားနာတယ်ရှိတယ်ဖုံဖုံနဲ့အဲ့လိုစကားပြောပြောတရားအကြောင်းအဲ့လိုကျွန်တော်ကဟိုပဋ္ဌာန်းနေပါတော့အခုကျွန်တော်ပဋ္ဌာန်းအကျယ်ဟိုအကြီးဟိုကျွန်တော်လေးလာတယ်ကျွန်တော်သဘောကျလို့ကျွန်တော်ပဋ္ဌာန်းအကျယ်ဒီရိုးပေါ့ဟုတ်ဘယ်လိုပြောမလဲပထမအကျယ်ကျွန်တော်အကောင်အလော့ရတယ်ဒါပေမဲ့ဒီထက်ကျယ်တဲ့အကျယ်အခါထပ်ပြီးရှိသေးတယ်တနည်းအားဖြင့်ပြောရင်ပိနက်ကသုံးပုံလို့ပြောလို့လည်းရတယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဖုံဖုံကသူကတင်ပေးတယ်တင်ပြီးတော့ကျွန်တော်လည်းစိတ်ဝင်စားတော့အဲ့ဒါလိလာဖြစ်တယ်လိလာဖြစ်နေဖုံဖုံကဟိုစကားနားထောင်ဖုံဖုံရဲ့ဒီဆုံးမမှုတွေနားထောင်ဖြစ်တော့ပေါ့ဒါတော့ပါပဲဟုတ်ဖဖို့ကအခုဒီပဋ္ဌာန်းကျောင်းမှာရှိတာပေါ့နော်ဆရာတော်ပါမယ်ဦးစင်ဦးဝေလူပါမယ်ဦးစင်မလာပါမယ်ပြီးတော့တခြားဖုံဖုံနေလည်းပါတယ်ခင်ဗျဟုတ်ရှင်းသပ်ပြီးတော့ကျွန်တော်ပြိတ္တတွေအတွက်အကောင်းဆုံးစူးစမ်းပြီးတော့အမှုပညာကိုအကောင်းဆုံးပေါ့နော်ကျွန်တော်စူးစမ်းပြီးချပြပါမယ်အဲ့ဒီတော့လည်းကျွန်တော်အများအားမျောလင့်နေတဲ့အရာလေးရှိပါတယ်ဒါကပြိတ္တတွေစီကလက်ခုပ်တံပါခင်ဗျာကျွန်တော်တိရကျွန်းနဲ့အောင်လည်းအများအားစူးစမ်းနေပါတယ်ဟုတ်